မန္တလေးတိုင်းတွင်ကဗိဒုကာကွယ်ရေးတပ်ဖွဲ့တွေတင်ပိုက်ထားတဲ့စင်ကူမြို့နယ်နဲ့တပေကျင်းမြို့နယ်အတွင်းကတတော်ဝင်ကြီးဌာနပိုင်တတော်ထုတ်လုပ်ရေးစင်130ရွှေကောက်အပါဝင်စင်ထင်းနေနဲ့သူတို့ရဲ့မိသားစုဝင်တွေကိုဗိဒုလွန်မြောက်ရေးတပ်မတော် PLA နေရာ22တိုင်ငါထိန်းသိမ်းဆောင်ရှောက်ထားလို့သိရပါတယ်။မန္တလေးတိုင်းကဆေးရေးလှုပ်ရှားမှုနယ်မြေတွေကနေစစ်ဘေးရှောင်ရေးနေရာပြောင်းရွှေ့လာကြတဲ့အတွက်စင်ဝိုင်း22တဝိုင်းအထိကာကွယ်ဆောင်ရှောက်ပေးထားတယ်လို့ PLA ရဲ့ပြန်ကြားရေးတာဝန်ရှိသူကDVV ကိုပြောပါတယ်။ပြီးခဲ့တဲ့ဇွန်လ10ရက်နေ့ကနေစတင်ပြီးစစ်ဘေးရှောင်လာကြတဲ့စင်ဝိုင်း22တဝိုင်းမှာစင်အကောင်ရေးတရာ36ကောင်ရှိပြီးစင်ထင
ဲဆောင်းရှောက်ပေးထားပြီးနောက်မှပြည်သူအစိုးရကိုပြန်လည်အံ့နံပေးမှာဖြစ်တယ်လို့ PL ရဲ့တာဝန်ရှိသူကပြောပါရရှင်မွန်ပြည်နယ်ရေးမြို့နယ်လမိုင်းမြို့ရှင်စောပုဇေဝင်အတွင်းမှာရှိတဲ့ယူဇနာအာမခန်စိန်ရွှေရဲနားဆိုင်မှာစက်တင်ဘာလ3ရက်နေ့မနေ့ကမနက်ပိုင်းမှာတိမ့်ထောင်ချီအနုချမ်းစီးခံရကြောင်းဒေသခံတွေဆီကနေသိရပါဗျ။လမိုင်းမြို့ရှင်စောပုဇေအတွင်းမှာရှိတဲ့ယူဇနာရွှေဆိုင်ပိုင်ရှင်ဖြစ်သူကမနေ့ကမနက်9နာရီဝန်းကျင်ကဆိုင်ဖွင့်ဖို့ပြင်ဆင်နေချိန်လက်နက်ကင်အမျိုးသား4ဦးဆိုင်ကယ်2စီးနဲ့လာရောက်ပြီးရွှေအလေးချိန်40ကျပ်သားထည့်ထားတဲ့ရွှေဘုံတစ်ဘုံကိုလူရက်ခါတနက်ဖောက်ပြီးတော့ထွက်ပြေးသွားတယ်လို့ဈေးသက်တူကပြောပါရယ်လူရက်ခံရတဲ့ရွှေဘုံထဲမှာပလက်တီနမ်နဲ့ရွှေငကက်အရန်900ဝန်းကျင်ထည့်ထားပြီးတံမိုးအဖြစ်ကျပ်သိန်းပေါင်း1000နဲ့ချီရှိနိုင်ကြောင်းနဲ့လူရက်ထွက်ပြေးသွားတဲ့အမျိုးသား4ဦးတည်းကစိုင်တွင်းဝင်လူသူ2ဦးကတော့ဆိုင်ကယ်အုပ်ထုပ်ဆောင်ကမိုးကအင်ဂျီဝစ်ဆင်ထားကြောင်းယူဇနာရွှေဆိုင်ပိုက်ရှင်ဖြစ်သူစီကနေသိရပါရယ်ဖြစ်စဉ်နဲ့ပတ်သက်ပြီးလမိုင်းမြို့မရဲစခန်းကို DVV ကဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ပြန်လည်ဖြေကြားမှုတစုံတရာမရှိခဲ့ပါဘူးရှင်။ကဲပလောင်ကိုပိုင်အုတ်ချုပ်ခွင့်ရဒေသမန်တုံမြို့ကိုစစ်ကောင်စီကဂျက်ဖိုက်တာနဲ့ပုံချဲမှုကြောင့်အမျိုးသားတစ်ယောက်ထိမှန်ထန်ရာရပြီးလက်ဖက်ဆက်ယုံပျက်စီးသွားတယ်လို့တအံမျိုးသမီးအဖွဲ့စီကထုတ်ပြန်ပါတယ်။တိုက်ပွဲဖြစ်ပွားမှုမရှိဘဲစစ်ကောင်စီကမန်တုံမြို့နယ်ကိုစက်တင်ဘာလ3ရက်နေ့ည10:45မိနစ်မှာဂျက်ဖိုက်တာနဲ့ပေါင်300ဘုံးနေနဲ့နှစ်ကြိမ်လာရောက်ကျဲချခဲ့ရလို့ဆိုပါရယ်အဲ့ဒီလိုဘုံးကျဲခံရတာကြောင့်မန်တုံမြို့နယ်အောင်ချမ်းသာရက်ွက်နယ်မြို့မတရာအနီးမှာရှိတဲ့ UIA အချိုကျောက်လက်ဖက်စက်ရုံမှာပေါင်300ဘုံးသုံးလုံးနဲ့130တက်စခန်းကုန်းအတက်မှာတလုံးကျရောက်ခဲ့ပြီးလက်ဖက်စက်ရုံအလုပ်သမားအမျိုးသားတစ်ယောက်ထိခိုက်ခဲ့ရလို့သိရပါရယ်ထိခိုက်ဒဏ်ရာရသူကတော့အသက်21နှစ်အရွယ်မောင်တက်နိုင်လင်းဖြစ်ပြီးညာဘက်လက်ဘုံးစားထိမှန်ခဲ့တာပါလက်ဖက်ဆက်ယုံ3နေရာမှာအများအပြားထိခိုက်ပျက်စီးခဲ့တယ်လို့လည်းထုတ်ပြန်ထားပါတယ်။ရှမ်းပြည်မြောက်ပိုင်းတအန်းဒေသမန်တုံ၊နမ်ဆန်၊မိုးမိတ်၊မိုးကုတ်၊ကြောင်မဲ၊မိုင်းငော့၊မိုင်းလုံမြို့နယ်တွေမှာဒုတိယအကြိမ် 10/29 စစ်စင်ရေးစတင်ဖြစ်ပွားချိန်ကနေစပြီးဒီနေ့အချိန်ထိဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေလည်းဖြတ်တောက်ခံရပါတယ်ရှင်။ကြခိုင်မီနယ်ဘူးစည်းတောင်နယ်မောင်နှောတိုက်ပွဲတွေမှာစစ်ကောင်စီတပ်နဲ့အတူပူးပေါင်းပြီးအာရခတပ်တော်ကိုတိုက်ခိုက်နေတဲ့ရိုဟင်ဂျာလက်နက်ကိုင်အဖွဲ့ဖြစ်တဲ့ ARA ခေါင်းဆောင်နိုဘီဟူဆောင်းနဲ့ညီဖြစ်သူကိုဘင်္ဂလားဒေ့ရှ်ရဲ့တပ်ဖွဲ့ကဖမ်းဆီးလိုက်တယ်လို့ဘင်္ဂလားဒေ့ရှ်အခြေစိုက်သတင်းမှရေးသားထားပါတယ်။အသက်48နှစ်အရွယ် ARA အဖွဲ့ခေါင်းဆောင်နိုဘီဟူဆောင်းနဲ့ညီဖြစ်သူအသက်45နှစ်အရွယ်ဆွေယီဟူဆောင်းတို့ကိုကော့ပ်ဇားခရိုင်အိုကီယာမြို့နယ်အတွင်းမှာဩဂတ်စ်လ31ရက်နေ့မနက်ပိုင်းကလက်နက်နဲ့အတူဘင်္ဂလားဒေ့ရှ်ရဲ့တပ်ဖွဲ့ဝင်တွေကဖမ်းဆီးရမိတယ်လို့ရဲတပ်ဖွဲ့ဝင်တွေကပြောပါတယ်။လက်ရှိမှာလူသက်မှုမူရစေဝါမှောင်ခုံမှုဓမြမှုတွေနဲ့တရားစွဲဆိုထားတယ်လို့အမတ်စလီလက်နက်ကိုင်ရဲတပ်ဖွဲ့ရဲ့တပ်မိုးကဒေတာရင်းမီဒီယာတွေကိုပြောကြားထားပါတယ်။ရိုဟင်ဂျာလက်နက်ကိုင်အဖွဲ့တွေဖြစ်တဲ့ AIA စစ်ကောင်စီနဲ့ပူးပေါင်းပြီးမောင်တော်ပူးတီတောင်တိုက်ပွဲတွေမှာအာရခတပ်တော်ကိုတိုက်ခိုက်နေတာဖြစ်ပြီးစစ်ကောင်စီတပ်ရဲ့လက်နက်တွေကိုဝယ်ယူခဲ့တာရှိတယ်လို့ AA ဘက်ကဖေဗူအရီလအတွင်းမှာထုတ်ပြန်ခဲ့ပါတယ်။ရိုဟင်ဂျာလက်နက်ကိုင်တွေဖြစ်ကြတဲ့ ARA, ARSA, ISO တို့ဟာဘင်္ဂလားဒေ့ရှ်မှာရှိတဲ့ဒုက္ခသည်စခန်းတွေကလူငယ်တွေကိုဖမ်းဆီးပြီးရခိုင်စစ်မြေပြင်မှာစစ်ကောင်စီနဲ့အတူပူးပေါင်းတိုက်ပွဲဝင်ခိုင်းနေရတယ်ရှိတယ်လို့ဒုက္ခသည်တွေကပြောကြပါတယ်ရှင်။တန်ဖြူစရဲ့ဖျားသုံးစုလမ်းမော်ကစစ်တပ်စခန်းတွေကို KNLA ပူးပေါင်းစစ်ကြောင်းတွေကထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်အနန်းကွင်းစစ်ပြူအားကိုဝိုင်းဝန်းပိတ်ဆို့ပြီးတော့တိုက်ခိုက်နေတယ်လို့မြေပြင်ရှေ့တန်းသတင်းရင်းမြစ်တွေကပြောပါတယ်။ဩဂတ်စ်လ25ရက်နေ့ကနေစတင်ပြီးကရင်မျိုးသားအစည်းအရုံး KNU တပ်မဟာချုပ်နယ်မြေတံပြူစီရဲ့ဖျားသုံးစုလမ်းမော်ကအနန်းကွင်းစစ်ဗျူဟာနဲ့တရင်တပ်စခန်းတွေကို KNLA ပူးပေါင်းစစ်ကြောင်းတွေက
လက်နက်ကြီးနဲ့ပစ်ခတ်ပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်ဩဂတ်လ29ရက်နေ့မနက်ပိုင်းကရေမြို့အခြေဆိုင်စကခ19လောက်ခန့်ခမာယာ983ခမာယာ989ပူပေါင်းပြီးအင်အား100လောက်ဟာအနန်းကွင်းစစ်ဗျူဟာကိုအင်အားဖြည့်တင်ဖို့စစ်ကြောင်းထိုးဝင်ရောက်လာချိန်မှာ KNL ပူပေါင်းစစ်ကြောင်းတွေကကြားဖြတ်တိုက်ခိုက်ခဲ့ပါတယ်တိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဖက်ကအထိနာပြီးတန်ရှိရဲ့အင်အား80လောက်ဟာအနန်းကွင်းစစ်ဗျူဟာမှာပူပေါင်းခဲ့ပါတယ်ထိခိုက်ကြဆုံးမှုနဲသရက်နဲအောင်ချိန်ဆပြီးနေတိုင်းလိုလိုတိုက်ခိုက်နေရလို့မြေပြင်ရှေ့တန်းသတင်းရင်းမြစ်တွေကပြောပါရတယ်။တစ်ကောင်စီတက်စကန်တွေကလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်တာကြောင့်အနီးနားကကျေးရွာတွေအတွင်းကိုကျရောက်ပြီးဒေသခံတွေရဲ့နေအိမ်တွေထိခိုက်ပျက်စီးခဲ့ပါရတယ်။ပြန်ကျန်းနေတဲ့စစ်ဆောင်ပြည်သူတွေကိုနေရာတစ်ခုမှာစစ်ဆောင်စခန်းသတ်မှတ်ပေးထားရင်နေထိုင်စားသောက်ရေးနဲ့ကျန်းမာရေးအတွက်အများကြီးပိုအဆင်ပြေနိုင်တယ်လို့စစ်ဆောင်အရေးကူညီပေးနေသူတွေကလည်းပြောပါရတယ်။ဆစ်ဆောင်ပြည်သူတွေဟာမိုးရသည့်ကာလရာသီတုပ်ကွေးနဲ့ဖျားနာတာတွေရှိပြီးဆေးဝါးအကူအညီတွေလည်းလိုအပ်နေတဲ့အပြင်လမ်းမဆက်သွယ်ရေးခက်ခဲရတဲ့ကြောင့်နေထိုင်စားသောက်ရေးမှာအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေစတင်ပြီး2024ခုနှစ်ဇွန်လအထိဒေသခံပြည်သူ12သိန်းကျော်ဟာနေရက်စွန့်ခွာထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ကသတင်းထုတ်ပြန်ထားပါရှင်။တင်းနှာရီတိုင်းကော်တောင်းမြို့မှပုံတင်ကင်ဆောင်ထားတဲ့အမျိုးသားတွေကလွဲပြီးတခြားမျိုးနယ်တွေကစစ်မှုထမ်းအကျုံးဝင်နေတဲ့အမျိုးသားတွေကိုကော်တောင်းနယ်စပ်ကိတ်ကနေဖျက်ကျော်ခွင့်ပိတ်လိုက်တယ်လို့ကော်တောင်းမျိုးခန့်နေစီကနေသိရပါဗျ။စက်တင်ဘာလ2ရက်နေ့မနက်ပိုင်းကနေစပြီးပြည်ပထွက်ခွာမဲ့အသက်15နှစ်ကနေ35နှစ်ကြားအမျိုးသားတွေကိုစစ်ကောင်စီလောက်ခံဌာနဆိုင်ရာတွေကနေနယ်စပ်ဖျက်ကျော်ခွင့်ပိတ်လိုက်တာဖြစ်ပါတယ်။ကော်တောင်းမပုံတင်ကင်ဆောင်တဲ့အမျိုးသားတွေကိုတော့နယ်စပ်ဖျက်ကျော်ခွင့်ပိတ်ထားတယ်လို့သိရပါဗျ။ရန်ကုန်ကလေစိတ်ကနေပိတ်တဲ့အတွက်နေဆက်ကနေထွက်ကြရပြီးအခုနေဆက်ဂိတ်တွေပါပိတ်လိုက်တယ်လို့ကော်တောင်းမြို့ခန့်တွေကပြောပါရယ်စစ်ကောင်စီတပ်ကအခုလိုအမျိုးသားတွေကိုအသက်ကန့်သက်ပြီးကော်တောင်းနေဆက်ဂိတ်ကနေပြီးပါထွက်ခွာခွင့်ပိတ်ထားပေမဲ့အမျိုးသမီးတွေကိုတော့အသက်ကန့်သက်ထားတာမရှိဘဲနေဆက်ဖြတ်ကျော်သွားလာခွင့်ကိုပေးထားတယ်လို့မြို့ခန့်အမျိုးသမီးတယောက်ကပြောပါရယ်စစ်ကောင်စီကစစ်မှုထမ်းအကျုံးဝင်တဲ့လူငယ်လူရွယ်တွေကိုလေစိတ်ကတဆင့်ပြီးပါနိုင်ငံတွေကိုထွက်ခွာခွင့်ပိတ်လိုက်ပြီးတဲ့နောက်ကော်တောင်းနယ်စပ်ဘက်ကနေထိုင်းနိုင်ငံဘက်ကိုထွက်ခွာခွင့်ကိုပါအမျိုးသားတွေကိုအသက်ကန့်သက်ပြီးပိတ်ဆို့မှုတွေလုပ်ဆောင်လာတာဖြစ်ပါရဲ့ရှင်။အေယာဝရီတိုင်းမအူပင်မြို့အမှတ်7ရပ်ကွက်ကအုပ်ချုပ်ရေးမှုအရိုက်ခံရတဲ့ကိစ္စနဲ့ပတ်သက်လို့ဒေသခံလူငယ်အယောက်20လောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးထားတယ်လို့ဒေသခံတွေကနေသိရပါဗျ။အဲ့ဒီရဲကြီးအုပ်ချုပ်ရေးမှုဟာစစ်မှုထမ်းရွေးချယ်ဖို့ရပ်ကွက်အတွင်းအစည်းအဝေးပြုလုပ်ခဲ့ပြီးတဲ့နောက်ဩဂတ်လ31ရက်နေ့ကချောင်းရိုက်ခံရတာဖြစ်ပြီးစက်တင်ဘာလ1ရက်နေ့နဲ့2ရက်နေ့တွေမှာစစ်ကောင်စီတပ်ကအစည်းအဝေးတယောက်ခဲ့တဲ့လူငယ်တွေကိုဖမ်းဆီးထားတယ်လို့သိရှိရပါတယ်။အစည်းအဝေးတယောက်တည်းကလူငယ်အယောက်20လောက်ကိုဖမ်းထားတယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါရယ်။အရိုက်ခံရတဲ့အုပ်ချုပ်ရေးမှုကခေါင်းကွဲပြီးဆေးရုံမှာချုပ်လိုက်ရကအဲ့ဒီကိစ္စနဲ့ပတ်သက်လို့အစည်းအဝေးတယောက်သူတွေကဖြစ်မယ်ဆိုပြီးစစ်ကောင်စီတပ်ကလာဖမ်းသွားတယ်လို့စစ်ကောင်စီတပ်နဲ့နှိဆက်သူတယောက်ကပြောပါရယ်။စစ်ကောင်စီတပ်ကဖမ်းဆီးထားတဲ့အရက်သားတွေထဲမှာမအူဝင်မျိုးအမှတ်7ရက်ွက်ထဲကလူငယ်တွေအများဆုံးပါဝင်ပြီးစစ်ကောင်စီတပ်အင်အား30ကျော်နဲ့ရဲတပ်ဖွဲ့အင်အား20ကျော်ကလက်နက်ခဲယံအပြည့်စုံနဲ့ဖမ်းဆီးခဲ့လို့သိရပါဗျ။ဖမ်းဆီးခံရတဲ့လူငယ်တွေရဲ့မိသားစုတွေကစစ်ကောင်စီတပ်နဲ့ပတ်သက်သူတွေအုပ်ချုပ်ရေးအဖွဲ့တွေရဲတပ်ဖွဲ့တွေစီကိုတွားရောက်စုံစမ်းပေမဲ့စက်တင်ဘာလ4ရက်နေ့ထိဆက်သွယ်လို့မရသေးဘူးဖြစ်နေပါတယ်ရှင်။အင်းစိန်ထောင်တွင်းကထောင်စေးရုံမှာအသက်25နှစ်အရွယ်နိုင်ငံရေးအကျဉ်းသားဖြစ်သူကိုအကျဉ်းသားအခန်းတကြီးကမရင်းပြုကျင့်ပြီးသတင်းဖုံးထားတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကသတင်းထုတ်ပြန်ထားပါတယ်။နိုင်ငံအမျိုးသားကိုမရင်းမှုနဲ့ထောင်ဆယ်နှစ်ချခံထားရတဲ့အကျဉ်းသားအခန်းတကြီးဇင်မျိုးကိုခေါ်မျိုးကြီးဆိုသူကဩဂတ်လ20ရက်နေ့မနက်3နာရီဝန်းကျင်မှာထိုးချိတ်ရိုက်နှက်ပြီးအလိုမတူဘဲမရင်းမှုပြုကျင့်ခဲ့တယ်လို့ဆိုပါတယ်။မရိမှုကျူးလွန်ခဲ့တဲ့အကျဉ်းသားအခန်းတကြီးကိုတစုံတရာအရေးယူတာမရှိဘဲမရိမှုဖြစ်စဉ်ကိုအဆောင်မှုအောင်ကျော်စင်းကတိလျက်နဲ့သတင်းကိုဖုံးပြထားတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကပြောပါရယ်ကျူးလွန်တဲ့သူကိုထိရောက်တဲ့အရေးယူဆောင်ရွက်မှုပြုလုပ်စေခြင်းပြီးအဆောင်မှုကထောင်တွင်းစီးပွားရေးအနေနဲ့ဖြစ်စဉ်တွေကိုဖုံးပြီးပတ်စံယူထားတာရှိရလို့ PPNM ကတာဝန်ရှိသူကပြောပါရယ်အာနာသိန်းကာလအတွင်းမှာနိုင်ငံရေးအကျဉ်းသား2000ကျော်ဖမ်းဆီးခံရပြီးအကျဉ်းသားအချင်းချင်းဖိနှိပ်ခံရမှုငွေကြေးဖျက်တောက်ခံရမှုဆေးဝါးဖျက်တောက်ခံရမှုတွေနဲ့လိင်အကျက်ဖက်ခံရမှုညှဉ်းပန်းနှိပ်စက်ခံရမှုတွေပို့ပြီးတော့ကျူးလွန်ခံနေရပြီးအခက်အခဲတွေများစွာနဲ့လည်းရင်ဆိုင်နေရတယ်လို့သိရပါပါရှင်။လောင်နိုင်ငံရွှေသတိကံစီးပွားရေးဇုန်ဤမဲခေါင်မြစ်ထဲမှာစက်တင်ဘာလ2ရက်နေ့ညက
မြမအလုသမားတွေလိုက်ပါလာတဲ့ဆက်လီတစီတိတ်မောက်သွားပြီးဆယ်ယောက်သာကဲတင်နိုင်ကအယောက်30ပျောက်ဆုံးနေရလို့လာအိုဒေတာရင်းသတင်းတွေကိုကိုကာဘီ Daily News ထိုင်းသတင်းမှာဖော်ပြထားပါဗျ။အဲ့ဒီဆက်လီဟာလာအိုနိုင်ငံဘော်ကယောက်ခရိုင်တွန်ဖိတ်မြို့နယ်ရွှေသရီကန်စီးပွားရေးဇုန်ကြီးစိတ်ကန်းကနေထွက်ခွာလာပြီးမြမနိုင်ငံတာချီလေးခရိုင်နက်လုတ်ကရိုးစိတ်ကိုဥတီထွက်ခွာလာတယ်လို့သိရပါဗျ။လန်ခုလက်မှာဆက်လေချို့ရင်းပြီးမဲခေါင်မြေရေစည်းအလွန်တန်ချိန်လဲဖြစ်တဲ့အတွက်တေခုံမောင်းသူဟာမထိန်ချုံနိုင်တော့ပဲရေထဲခုန်ချပြီးကိုလို့ယုံသွားတယ်လို့အသက်ဘေးမှလွမြောက်လာသူတွေကပြောပါဗျ။အထိန်ချုံမရှိတဲ့လေဟာတိတ်မှောက်သွားပြီးလေပေါ်မှာပါလာတဲ့သူတွေအကုန်ရေထဲကျသွားပြီးတဲ့နောက်အဲ့ဒီအဖြစ်ပျက်ကိုမြင်တွေ့ရတဲ့တခြားလာအိုလေတွေကသက်ဆိုင်ရာကယ်ဆယ်ရေးအဖွဲ့ကိုအကြောင်းကြားပြီးတွားရောက်ကူညီခဲ့ကြပါဗျ။ကနအူးမှာတော့ဆယ်ယောက်သာကယ်တင်နိုင်ခဲ့ပြီးလာအိုဘက်ကန်မန်ဂိုးလှေစိတ်ကနေကမ်းပေါ်တင်မိခဲ့ကနောက်ထပ်ပျောက်ဆုံးနေသူအယောက်30ကိုဆက်လက်ရှာဖွေနေကြရလို့ဆိုပါရယ်အဲ့ဒီမြန်မာလုံသားတွေဟာရွှေသရီကန်စီးပွားရေးဆောင်မှာအလုတ်သွားလောက်ကြတာဖြစ်ပြီးအခုရပိုင်းအတွင်းမှာတော့တရားမဝင်အလုတ်သမားနှိမ်နင်းစီမံချက်တွေကြောင့်အဖမ်းဆီးများနေလို့အဖမ်းခံရမှာဆိုတဲ့အတွက်လှေစင်းကုန်းကပြီးမြန်မာပြည်ကိုပြန်လာခဲ့ရမှာအခုလိုမတော်တဆလှေတိတ်မှမှုနဲ့ကြုံတွေ့ရတယ်လို့သတင်းမှဖော်ပြထားပါရရှင်စစ်တပ်ကအာဏာသိမ်းချိန်ကလေးကစကိုင်းတိုင်းမင်းကြီးမြို့နယ်အတွင်းပြူရွာတွေကနေထွက်ပြေးတင်းရှောင်လာရတဲ့ပြည်သူတွေဟာစားဝတ်နေရင်းနဲ့တောက်သုံးရည်အခက်ခဲတွေကြုံတွေ့နေရတယ်လို့စစ်ပေးရှောင်အရေးကူညီသူတွေကနေသိရပါဗျ။စစ်ကောင်စီတပ်ကိုထောက်ခံတဲ့ပန်းဆက်ရွာ၊တောင်ပြူရွာ၊ကြောက်ခဲတဲ့ရွာနဲ့တင်တော်တော်တိုက်ကအိမ်အောင်စု60နီးပါးဟာကဏီမြို့နယ်တွေကတော်ရင်တနေရာမှာနေထိုင်နေရပြီးစားဝတ်နေရည်လည်းခက်ခဲနေပြီးတောက်သုံးရည်အတွက်ချောင်းနေမြောင်းနေတဲ့ရေကိုသာတောက်သုံးနေရတယ်လို့သိရပါဗျ။နေရဲစွန့်ခွာလာတာ3နှစ်ပြည့်ပြီဖြစ်ပြီးရွာကိုလည်းပြန်မရတဲ့အတွက်တောင်ယာလုပ်ငန်းတွေလည်းပြန်လုပ်လို့မရပဲအားလုံးကိုပြစ်ထားပြီးတော့ထွက်ပြေးခဲ့ရတဲ့အတွက်ကြောင့်အခက်ခဲတွေဖြစ်နေရလို့စစ်ပေးရှောင်အမျိုးသမီးတယောက်ကပြောပါဗျ။စစ်ရှောင်ကာလကြာလာတာနဲ့အတူကုန်စည်နှုန်းတွေအဆမတန်တက်လာသလိုပြည်ပကကူညီမှုတွေလည်းတိတ်မလာပဲဒေသတွေကပြည်သူအချင်းချင်းမြဝေစားတောက်နေရတယ်လို့ကဏီမျိုးနယ်ကစပေးရှောင်းအရေးကူညီသူတယောက်ကပြောပါတယ်။လက်ရှိကာလဟာမိုးရသည်ဖြစ်တဲ့အတွက်ကလင်းငယ်တွေ၊တက်ကြီးရွယ်တွေ၊ကိုင်းဆောင်အမျိုးသမီးတွေကရာသီတုပ်ကွေးဖြစ်နေကြပြီးစေဝါမလုံလောက်တာဆရာဝန်မရှိရတဲ့ကြောင့်မြို့ဖလားဒေသတွေကတက်သည့်နားလေသူတွေနဲ့သာဆေးကုသနေရတယ်လို့သိရပါတယ်ရှင်။မန္တလေးတိုင်းမန္တလေးမြို့နန်းရွင်းထဲကစစ်ကောင်စီတပ်ရဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်လာပါခါကိုစက်တင်ဘာလ3ရက်နေ့မနက်4နာရီလောက်မှာရှော့ဒိုက်တုံး9လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်မှုရှိရလို့ Brave Warrior for Myanmar BWM ကပြောပါရယ်တိုက်ခိုက်မှုကိုတော့တရားခုံမှမှရှော့ဒိုက်တုံး10လုံးနဲ့ပစ်ဖို့စီစဉ်ထားပေမဲ့9လုံးသာပစ်လွတ်ခဲ့ရတယ်လို့ဆိုပါရယ်ချော်တုံးတွေကလာပါခါတွေကိုတိုက်တိုက်ကျသွားတဲ့အတွက်ဒူးကျုပ်ဆိုဝင်ရဲ့ PA ဘုံမူကြီးတယောက်နဲ့အရာရှိ3ယောက်အပါအဝင်9ယောက်သေဆုံးပြီး18ယောက်ထိခိုက်ဒဏ်ရာရပြီးထိခိုက်မှုတွေလည်းများတဲ့အတွက်နန်းရွင့်အဝင်ထွက်အားလုံးကိုပိတ်ဆို့ကစစ်သားတွေရဲ့ဖုန်းတွေကိုပါပိတ်လိုက်ပြီလို့ Brave Warrior for Myanmar BWM ဖွဲ့ရဲ့တာဝန်ရှိသူတယောက်ကပြောပါရယ်တိုက်ခိုက်မှုအတွင်းမှာတော့မန္တလေးနန်းရွင့်မြောက်ဖက်အောင်မြေသာဆန်မြို့နယ်အတွင်းကလူနေအိမ်၅လုံးပျက်စီးခဲ့တယ်လို့အရသာအမျိုးသားတယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါရယ်အရသာနေအိမ်တွေနဲ့တော်လန်ရေးတပ်ဖွဲ့ဝင်တွေကိုဘုံကျဲတိုက်ခိုက်နေတဲ့စစ်ကောင်စီရဲ့လေတပ်စခန်းတွေဖြစ်တဲ့နေပြည်တော်အေလာလေတပ်တောင်ငူလေတပ်နဲ့တရဦးလေတပ်တွေကို2024ခုနှစ်အတွင်းမှာပဲ Brave Warrior for Myanmar BWM အဖွဲ့ကစစ်စင်ရေး5ချိန်အထိတိုက်ခိုက်ခဲ့ပူပါရှင်။မန္တလေးတိုင်းမိုးကုံမြို့အရှိချမ်းနဲ့အနောက်ချမ်းမှာ Starlink Internet ကိုငွေကြေးမတောင်းခံပဲအခမဲ့အသုံးပြုခွင့်ပေးထားတယ်လို့တန်အမျိုးသားလူမျိုးရေးတက်မတော် TNL ကပြောပါရယ်။စစ်ကောင်စီကမိုးကုံမြို့ကိုဖုန်းလိုင်းအင်တာနက်လိုင်းတွေဖြတ်တောက်ထားပေမဲ့ TNL အနေနဲ့ Starlink ဂျိုရုအင်တာနက်ရရှိအောင်ဆောင်ရွက်ပြီးအခမဲ့အသုံးပြုခွင့်ပေးထားတာဖြစ်ပါတယ်။ဒါပေမဲ့ငွေကြေးတောင်းခံပြီးတနအီကိုကျပ်9000ကောက်ခန့်ကအင်တာနက်အသုံးပြုဖို့လှုံ့ဆော်နေကြတဲ့အပေါ်မိုးကုံမြို့ခံတွေကဝေဖန်နေကြတဲ့အတွက်ဒီလိုလှုံ့ဆော်နေတာဟာ TNL နဲ့သက်ဆိုင်ခြင်းမရှိဘူးလို့ TNL သတင်းနဲ့ပြန်ကြားရေးပြောရေးဆိုခွင့်ရှိသူလွှဲရည်ဦးက DVB ကိုပြောပါရယ်။PSLF TNL ရုံးထိုင်တဲ့နေရာတွေမှာအင်တာနက်ကို free ပေးထားပါတယ်လို့လည်းပြောပါရယ်။မိုးကုတ်မြို့မှာပြည်သူတချို့က Starlink ဝယ်ယူကတနအီကိုငွေကျပ်9000နုန်းနဲ့အင်တာနက်အသုံးပြုခွင့်ရရှိအောင်ပြုလုပ်ထားတဲ့အပေါ်မှာဝေဖန်မှုတွေလည်းရှိသလိုတခြားဒေသနဲ့အဆက်အသွယ်ရတဲ့အတွက်ထောက်ခံမှုတွေလည်းရှိရလို့မိုးကုတ်မြို့ခံတွေကပြောပါရယ်။မိုးကုတ်မြို့မှာအင်တာနက်အပြင်ဆက်သွယ်ရေးတွေကောင်းမွန်စေဖို့ဖုန်းလိုင်းတွေကိုလည်းပြင်ဆင်နေပြီးအင်တာနက်အသုံးပြုလို့ရတဲ့ဖုန်းလိုင်းတွေမရသေးခင်အချိန်မှာ CDMA ဖုန်းလိုင်းတွေရရှိဖို့အတွက်ပြင်ဆင်ဆောင်ရွက်ပြီးတခြားဖုန်းလိုင်းတွေလည်းကောင်းမွန်စေဖို့အတွက်ဆက်လက်လှုံ့ဆော်သွားမယ်လို့ TNLC ကနေသိရှိရပါတယ်။
မောဂုံမြို့ကို DNL နဲ့ပူးပေါင်းတပ်ဖွဲ့တွေကဇူလိုင်လမှာအပိသက်သိမ်းပိုက်ရရှိထားတာဖြစ်ပါတယ်ရှင်။အရာဝတီတိုင်းလက်ပုတ္တာမြို့ပေါ်ကနွမ်းပါးရဲ့အရက်သားနေအိမ်တွေအပါအဝင်နေအိမ်၃လုံးကိုစစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေကတော်လှန်ရေးအဖွဲ့တွေနဲ့ပတ်သက်တယ်လို့ဆွတ်ဆွဲပြီးဩဂတ်လ31ရက်နေ့မှာလိုက်လံချိတ်ပိတ်ခဲ့လို့ဒေသခံတွေစီကနေသိရပါတယ်။စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF အပါအဝင်တော်လိုင်းအဖွဲ့စည်းရည်နဲ့ပတ်သက်တယ်လို့ဆွဆွဲပြီးအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပေါ်မှာ50ဇာမျက်စွဲနဲ့တရားစွဲဆိုခံထားရတဲ့အတွက်တိတ်ဆောင်နေသူတွေဖြစ်တဲ့လက်ပုတ္တာမျိုးကဦးလေးဝင်းဦးခင်စောနဲ့ကိုထက်မြတ်စိုးတို့ရဲ့နေအိမ်တွေမှာဗနိုင်းတွေကပ်ပြီးတော့လိုက်လံချိတ်ပိတ်ခဲ့တာဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီတပ်တွေရဲရီအပါအဝင်အရဲဝတ်နဲ့လူတချို့ကနေအိမ်တွေကိုချိတ်ပိတ်သွားတာဖြစ်ပြီးအိမ်ချိတ်ပိတ်ခံရတဲ့သူတွေဟာအကြမ်းဖက်ဥပဒေနဲ့အမှုဖွင့်ခံထားရတဲ့သူတွေဖြစ်ကစည်ရဲနေပါတဲ့သူတွေလို့ဒေသခံတယောက်ကပြောပါတယ်။လက်ပုတ္တာမြို့နယ်မှာစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းကနေဩဂတ်လ31ရက်နေ့အထိစစ်အာဏာသိမ်းမှုကိုစန့်ကျင်ဆန္ဒပြပွဲတွေမှာပါဝင်ခဲ့ကြတဲ့အရက်သားတွေ၊စီဒီအမ်ဝင်တန်းတွေ၊ NLD ပါတီဝင်တွေရဲ့နေအိမ်တွေအပါအဝင်နေအိမ်အလုံး40ထဲမှနေချိတ်ပိတ်သိမ်းဆဲခံထားရတယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင်။ထိုင်းမြန်မာနယ်စပ်တခရိုင်အုံဖန်မြို့နယ်ထဲမှာဩဂတ်လ3ရက်နေ့ညကမိုးသည်ထန်ပြီးတောင်ကျချောင်းရည်တွေပါဆင်းလာတဲ့အတွက်တံတားဒဇင်ခါပြက်ကျိုးကျပြီးတံတားပေါ်ဖြတ်လာတဲ့ကားတစီးလည်းချောင်းထဲထိုးကျသွားတယ်လို့အာဆီယံထိုင်းသတင်းမှာဖော်ပြထားပါဗျ။အဲ့ဒီတံတားဟာကွန်ကရစ်ခင်တံတားဖြစ်ပြီးအုံဖန်မဲဆောက်သွားလန်းတဘိုးဖူးကျေးရွာအနီးကီလိုတိုင်အမှတ်146-149ကျားမှတည်ရှိတာဖြစ်ပါတယ်။ဒီမနက်အစောပိုင်းကလေးကကြိုးကျနေတာဖြစ်ပြီးတော့တံတားကျိုးတာကိုသတိမမူမိတဲ့ကားတစ်စီးလဲအချိန်နဲ့မောင်းနေရမှာချောင်းထဲကိုထိုးကျသွားတယ်လို့သိရပါတယ်။ရင်မောင်းသူအမျိုးသားတယောက်ဒဏ်ရာရှိပြီးအုံဖန်စီယုံကိုပို့ဆောင်ထားတယ်လို့သိရပါတယ်။တံတားကျိုးနေတာကြောင့်လောလောဆယ်အဲ့ဒီလမ်းမိုင်းမှာကားကြီးကားငယ်နဲ့ဆိုင်ကယ်တွေမောင်းနေဖြတ်တန်းလို့မရသေးပါဘူး။ခီးသွားပြည်သူတွေသွားလာရေးအဆင်ပြေစေဖို့သက်ဆိုင်ရာလန္ဒရာဦးစီးဌာနကအမြန်ဆုံးလာရောက်ပြင်ဆင်ဆောင်ရွက်နေတယ်လို့သိရှိရပါတယ်။လူနေအင်ဂျီတွေတဲ့ရေဝင်နာမျိုးတော့မရှိပါဘူး။စက်တင်ဘာလ3ရက်နေ့ကနေ6ရက်နေ့အတွင်းထိုင်းနိုင်ငံမြောက်ပိုင်းအရှေ့မြောက်ပိုင်းအလယ်ပိုင်းအရှေ့ပိုင်းဒေသခရိုင်ပေါင်း64ခရိုင်မှာမိုးထက်ပြီးတော့တဲထန်စွာရွာသွန်းမှာဖြစ်တဲ့အတွက်ရုတ်တရက်ရေကြီးရေရှမ်းနာတွေကိုသတိထားဖို့ထိုင်းမိုးလေဝသဌာနကသတိပေးထားပါတယ်ရှင်။မြန်မာနိုင်ငံမှာရှိတဲ့လူကုန်ကူးဂိုင်းနဲ့ဆက်နွယ်ပတ်သက်တဲ့ဆိုပြီးမလေးရှားဒုတိယဝန်ကြီးဟောင်းမာရှီဒါအီဘရာဟန်ကိုစစ်ဆေးမင်းမြတ်မှုတွေလှုပ်ဆောင်ခဲ့တဲ့အကြောင်းမလေးရှားရဲ့တပ်ဖွဲ့ကအတည်ပြုရလို့ The Straits Times စင်ကာပူသတင်းစာမှာဖော်ပြပါရယ်ဒူးဝင်ကြီးဟောင်းကမြန်မာနိုင်ငံကိုအိမ်ချမ်းမြေယင်းနှိမ့်မြုံနယ်မှုဆိုင်ရာကိစ္စတွေနဲ့ပတ်သက်ပြီးတော့တွာလာခဲ့တာတွေကိုလည်းအတည်ပြုနိုင်ခဲ့ပြီးမှုခင်းစုံစမ်းစစ်ဆေးရေးဌာန CID ဒါရိုက်တာမိုဟာမက်ဇိန်ကတော့ဒေါက်တာမာရှီဒါအီဘရာဟန်ကိုလူကုန်ကူးမှုဆိုင်ရာဆွဆွဲချက်တွေနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးနေစေပဲလို့ပြောပါရယ်ဒါအပြင် CID အနေနဲ့မြန်မာနိုင်ငံကလူကုန်ကူးမှုကိစ္စတွေမှာမလေးရှားနိုင်ငံသားတွေပါဝင်နေတယ်ဆိုတော့ဆွဆွဲချက်တွေအပေါ်စုံစမ်းစစ်ဆေးဖို့သတင်းချက်လက်တွေစုဆောင်းနေစေဖြစ်တယ်လို့ဆိုပါရယ်။ဒီမှုမှာပါဝင်ပတ်သက်နေသူတွေတယောက်ချင်းရဲ့ထွက်ဆိုချက်တွေကိုမှတ်တမ်းရယူသွားမယ်အပြင်လက်တလုံးမှာတော့ဒေါက်တာမာရှီဒါအပါအဝင်၅ယောက်ရဲ့ထွက်ဆိုချက်တွေကိုရဲတပ်ဖွဲ့ကရယူပြီးဖြစ်တယ်လို့ပြောပါရယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့မှာစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကစက်တင်ဘာလ2ရက်နေ့ညနေပိုင်းကရောက်ရှိနေပြီးလုံခြုံရေးတင်းကျပ်တဲ့အနေနဲ့ဈေးသည်တွေကိုစက်တင်ဘာလ9ရက်နေ့အထိဈေးမရောက်မှုအစီအပင်ကပြောထားတယ်လို့ဒေသခံတွေစီကနေသိရပါဗျ။မြို့ရဲ့နေရာအနှံ့ပြားမှာစစ်တပ်ရဲစာရဖအရဲဝတ်လက်နက်ကင်တွေနဲ့မော်တော်ပီကယ်တွေရှိနေပြီးနေရာတိုင်းကိုဂျမ်ဘာတွေချထားတဲ့အပြင်ဟယ်လီကော်ပတာကိုခန့်နှိမ့်နှိမ့်ပြန်တန်းကတမြို့လုံးကိုလည်းပတ်ကြည့်နေတယ်လို့သိရပါဗျ။အာနာဒိစစ်ကောင်းဆောင်ကရွှေဖုံးပင်ပြားမှာမကြာခဏအရေရာလာချေလေးရှိပြီးလာရောက်စင်မှာလဲလုံခြုံရေးအထူးတင်းကျပ်တဲ့အပြင်အခုခါမှာတော့ဂျမ်ဘာရီချထားတာမြို့ကိုအပေါ်စီးကနေစောင့်ကြည့်တာတွေပါပြုလုပ်လာတယ်လို့သိရပါတယ်ရှင်။ပတ်စပို့စာအုပ်လုပ်ဖို့အွန်လိုင်းကနေကြိုတင်စာရင်းပေးထားတဲ့သူတွေအနေနဲ့စာအုပ်ဖိုးကိုကြက်9000ထပ်ပေးရမယ်လို့သိရပါတယ်။မြန်မာနိုင်ငံကလက်မှတ်လျှောက်ထားရေးနဲ့ပတ်သက်ပြီးစာအုပ်ဖိုးကိုအရင်ကသတ်မှတ်ထားတဲ့ကျပ်3500ကနေစက်တင်ဘာလ1ရက်နေ့ကနေစပြီးကျပ်4000အထိတိုးမြင့်ကောက်ခံနေတာပါ။ဒါကြောင့်စက်တင်ဘာလ1ရက်နေ့မတိုင်ခင်အွန်လိုင်းကနေကျပ်3500နဲ့စာရင်းပေးထားတဲ့သူတွေအနေနဲ့ကျပ်9000ထပ်မံပေးဆောင်ဖို့ရန်ကုန်ကနိုင်ငံကလက်မှတ်ထုတ်ပေးရုံမှကြေညာထားပါဗျ။
Passport လောက်ကိုင်းနေသူတွေကအဲ့ဒီလိုစာအုပ်ဖို့လေးတောင်းအပြင်ကောင်းနာအသေးသေးမှထပ်မံငွေကြေးကုန်ကျနေကြပြီးစာအုပ်ထုတ်ချိန်မှာလည်းသွေးနှောသူဆိုရင်လည်း7,500သွေးနှောသူမဟုတ်ရင်လည်း7,500ပေးမှစာအုပ်ထုတ်ပေးတယ်လို့ Passport လုပ်နေသူတွေကနေသိရပါတယ်စက်တင်ဘာလ1ရက်နေ့ကနေစတင်ပြီး Passport လျှောက်ထားတဲ့စာအုပ်ဖို့7,000တောင်းတတန်းတူက7,000ပျောက်ဆုံးပျက်စီးအတွက်7,600တိကုန်ကျနေတယ်လို့လုံလင်းကောင်တာအတီးတီးကလိုအပ်ချက်တွေရှိရဆိုတဲ့အကြောင်းပြချက်နဲ့ငွေကြေးကုန်ကျမှုတွေလည်းရှိနေတယ်လို့သိရပါပါရှင်။တနင်္သာရီတိုင်းတဝဲခရိုင်လောင်းလုံမြို့နယ်ပြင်ကြီးကျေးရွာမှာစစ်ကောင်စီတပ်သားတွေကစစ်ကြောင်းထိုးဝင်ရောက်လာပြီးစက်တင်ဘာလ2ရက်နေ့မှာနေအိမ်နှလုံးကိုမီးရှို့ဖျက်ဆီးသွားတယ်လို့ဒေသခံတွေကနေသိရပါပါတယ်။ဩဂတ်စ်လ29ရက်နေ့ကလည်းစစ်ကောင်စီတပ်သားတွေကပြင်ကြီးကျေးရွာပင်လယ်ပင်ဘက်မှာရှိတဲ့နေရင်တချို့ကိုမီးရှို့ဖျက်ဆီးပြီးဒေသခံတွေရဲ့တံမိုးကြီးပစ္စည်းနဲ့ဆိုင်ကယ်တွေကိုယူဆောင်သွားတယ်လို့ဆိုပါရယ်။ဩဂတ်စ်လ30ရက်နေ့မှာလည်းပြင်ကြီးရွာအနီးမျော်ရစ်ကမ်းခြေဘက်မှာဆစ်ရှောင်းနေကြံရစ်ခဲ့တဲ့ဆိုင်ကယ်တွေကိုတင်ဆက်သွားတယ်လို့ဒေသခံတွေကပြောပါရယ်။တိုက်ပွဲမဖြစ်ဘဲမီးရှို့ခံရတဲ့ပြည်သူတွေရဲ့အိမ်တွေဟာပြူစောထီးတွေလက်ညှိုးထိုးပြလို့ရှို့ခံရတဲ့အိမ်တွေပါလို့ဒေသခံတယောက်ကပြောပါရယ်။ဒါအပြင်စစ်ကောင်စီတပ်သားတွေကဒေသခံ၅ဖမ်းလုပ်ငန်းလုပ်ကိုင်နေသူတွေရဲ့သက်သုံးစီတွေကိုပါယူဆောင်သွားတယ်လို့လည်းပြောပါရယ်။အခုလက်ရှိအချိန်ဒီမှာတော့စစ်ကောင်စီတပ်သားတွေကပြင်ကြီးကျေးရွာမှာအင်အား40လောက်နဲ့စခန်းချတာပြီးပြင်ကြီးကျေးရွာအနီးတစ်ဝိုက်ကျေးရွာတွေမှာလည်းကင်းမုံဝင်နေတယ်လို့သိရှိရပါရယ်။စစ်ကောင်စီရဲ့စစ်ကြောင်းထိုးမှုကြောင့်ပြင်ကြီးကျေးရွာနဲ့အဲ့ဒီရွာနာတစ်ဝိုက်ကကျေးရွာတွေကဒေသခံတွေကထွက်ပြေးတင်းရှောင်နေရဆဲဖြစ်ပါရယ်ရှင်။မွန်ပြည်နယ်ရေးမြို့နယ်လမိုင်းမြို့ရှင်စောပုဇေဝင်အတွင်းမှာရှိတဲ့ယူဇနာအာမခန်စိန်ရွှေရဲ့နားဆိုင်မှာစက်တင်ဘာလ3ရက်နေ့မနေ့ကမနက်ပိုင်းမှာတိမ့်ထောင်ချီအမှုချမ်းစီးခံရကြောင်းဒေသခံတွေကနေသိရပါဗျ။လမိုင်းမြို့ရှင်စောပုဇေအတွင်းမှာရှိတဲ့ယူဇနာရွှေဆိုင်ပိုင်ရှင်ဖြစ်သူကမနေ့ကမနက်9နာရီဝန်းကျင်ကဆိုင်ဖွင့်ဖို့ပြင်ဆင်နေချိန်လက်နက်ကိုင်အမျိုးသား4ဦးဆိုင်ကယ်2စီးနဲ့လာရောက်ပြီးရွှေအလေးချိန် 40 ကျပ်သာထည့်ထားတဲ့ရွှေဘုံတစ်ဘုံကိုလူရက်ခါတနက်ဖောက်ပြီးတော့ထွက်ပြေးသွားတယ်လို့ဈေးသက်တူကပြောပါရယ်လူရက်ခံရတဲ့ရွှေဘုံထဲမှာပလက်တီနမ်နဲ့ရွှေငကအရန် 900 ဝန်းကျင်ထည့်ထားပြီးတံမိုးအဖြစ်ကျပ်သိန်းပေါင်း1,000နဲ့ချီရှိနိုင်ကြောင်းနဲ့လူရက်ထွက်ပြေးသွားတဲ့အမျိုးသား4ဦးတည်းကဆိုင်တွင်းဝင်လူသူ2ဦးကတော့ဆိုင်ကယ်အုပ်ထုပ်ဆောင်ကမိုးကအင်ဂျီဝစ်ဆင်ထားကြောင်းယူဇနာရွှေဆိုင်ပိုက်ရှင်ဖြစ်သူစီကနေသိရပါရယ်ဖြစ်စဉ်နဲ့ပတ်သက်ပြီးလမိုင်းမြို့မှရဲစခန်းကို DVV ကဖုံးနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ပြန်လည်ဖြေကြားမှုတစုံတရာမရှိခဲ့ပါဘူးရှင်။